ကျောင်းနိုင်ငံမှာပြီးခဲ့တဲ့နှစ်ကထိန်းသိမ်းခံထားရတဲ့ Crown Resort မှာဝန်ထမ်းများကိုတရားမဝင်လောင်းကစားကြော်ညာမှုနဲ့တရားဝင်တရားစွဲလိုက်ပြီးလို့ Crown Resort Casino Operator ကဂျွန်လ13ရက်နေ့ကပြောပါရယ် Crown Resort ရဲ့ဈေးကွက်လှုပ်ရှားမှုများကိုပြစ်မှတ်ထားပြီးရဲတပ်ဖွဲ့ကစစ်ဆင်ရေးလှုပ်ဆောင်ခဲ့ရာဝန်ထမ်း18ဦးဖမ်းဆီးထိန်းသိမ်းခံခဲ့ရတယ်လို့ Crown Resort ကပြီးခဲ့တဲ့အောက်တိုဘာလမှာပြောကြားခဲ့ပါရယ်ကျောင်းနိုင်ငံကငွေကြေးဖြုန်းတီးတဲ့လူချမ်းသာများကိုစိတ်ဝင်စားအောင်ဆွဲဆောင်တဲ့တာဝန်ခံတဦးဖြစ်သူအကြီးအကဲမှုဆောင်ဂျေဆန်အိုကွန်နော့ပါဝင်အော်စတြေးလျလူမျိုး၃ဦးလည်းထိန်းသိမ်းခံထားရတယ်လို့သိရပါဗျ။ကာစီနိုလောင်းစားနဲ့နိုင်ငံရဲချားမှာလောင်းစားကြော်ညာခြင်းများဟာတရုတ်ပြည်မှာ ਈ မှာတရားမဝင်ပါဘူး။အဆိုပါအမှုကိုရှန်ဟိုင်းပေါင်စပ်ခရိုင်တရားရုံးကိုလွှဲပြောင်းပေးလိုက်ပြီလို့ကုမ္ပဏီရဲ့ပြောကြားချက်အရသိရပါဗျ။တရားရုံးကြားနာမှုကိုတော့ဇွန်လ26ရက်နေ့မှာစတင်ပြုလုပ်သွားမှာဖြစ်တယ်လို့အော်စတြေးလျသတင်းစာအရသိရပါဗျ။ဩစတြေးလျဘီလီယံနာဂျိမ်းစ်ဘတ်ကဖွင့်လှစ်ထားတဲ့ Crown Resort ကတည်မှုကိုတရားရုံးကိုလွှဲပြောင်းပေးလိုက်ပြီဆိုတော့နောက်ထပ်ပြောကြရမှရှိတော့ဘူးလို့ပြောကြားခဲ့ကြောင်း BBC သတင်းမှာဖော်ပြထားပါတယ်ကျွန်မဤခန့်ဖြူပါ